အားလုံးပဲမင်္ဂလာပါဒီနေ့ဖတ်ပြမယ့်ပုံပြင်လေးကတော့ပညာမဲ့တဲ့သူတွေအုံနောက်ဉာဏ်နေတဲ့သူတွေကိုအကြံပေးမိတဲ့အခါမှာဘယ်လိုမျိုးဖြစ်တယ်လဲဆိုတာလေးပဲဖြစ်ပါတယ်တရပင်ကြီးတစ်ပင်မှာငှက်တွေအများကြီးအတိုက်လုပ်ပြီးတော့ခုန်နှားကြတယ်တပင်ကြီးကကြီးမားတဲ့အတွက်ငှက်တွေနေဖို့လွတ်လပ်ပျော်ရွှင်စွာနေလို့ရပါတယ်မိုးရင်မရောက်ခင်မှာတော်ရဲကတိရိစ္ဆာန်တော်တော်များကသူတို့ရဲ့နေထိုင်ရာအတိုင်းညုံတွေကိုလုံးကျုံအောင်ပြုလုပ်ကြပါတယ်အစားအစာတွေကိုလည်းတူလုံကြပါတယ်ငှက်တွေကလည်းသူတို့ရဲ့အတိုက်ကိုပိုပြီးလုံးကျုံအောင်ပြင်ဆင်ကြအစားအစာတွေတူလုံပြီးအတိုက်ထဲစုဆောင်ထားကြပါတယ်မိုးရင်ရောက်တဲ့အခါမှာငှက်တွေရဲ့အတိုက်ထဲမှာလုံးကျုံစွာနေပြီးအပြင်မထွက်ကြတော့ပါဘူးဒီလိုနဲ့မိုးသက်ထန်တဲ့ဒီနေ့မှာနောက်တစ်ကောင်ကထိုတည့်ပင်နာကိုရောက်ရှိလာပါတယ်။တကောလုံးဆူဆွဲနေပြီးချမ်းတုံနေတဲ့မြောက်ကိုငှက်တွေကမြင်ပြီးစိတ်မကောင်းဖြစ်ကြရတယ်။အဲ့ဒါနဲ့ပဲမြောက်ကလေးကိုမေးလိုက်ပါတယ်။ငါတို့အားလုံးရဲ့အတိုက်လေးတွေကမင်းကိုမိုးမဆူအောင်တော့မလုပ်ပေးနိုင်ဘူး။ဒါကြောင့်စိတ်မကောင်းဖြစ်မိပါတယ်။ငါတို့အားလုံးမိုးရင်းမရောက်ခင်နေဖို့စားဖို့အသင့်ဖြစ်အောင်ပြင်ဆင်ကြရတယ်။မင်းကမပြင်ဆင်ထားခဲ့တင်ဘူးလား။ဒီလိုဆိုလို့ရှိရင်မင်းမိုးရွာထဲမှာနေရမှာမဟုတ်ဘူးလို့စိတ်မကောင်းစွာနဲ့အကြံပေးလိုက်တယ်။နှစ်ကလေးကစိတ်မကောင်းစွာနဲ့အကြံပေးလိုက်တဲ့စကားကိုမြောက်ကကြားကြားချင်းပဲဒေါသတကြီးနဲ့ငါ့ကိုဆရာလာမလုပ်နဲ့ငါ့ကိုဆရာလာလုပ်လို့ရမယ်လို့မထင်နဲ့လို့ပြောပြီးစိတ်ဆိုးမှန်ဆိုနဲ့နှစ်ကလေးတွေအတိုက်ကိုဖြစ်စည်းပြစ်လိုက်ပါတော့တယ်။အဲ့တော့ဒီပုံမြင်လေးမှာတော့တစ်ခါတည်းမှာကျွန်တော်တို့ကကိုယ့်ရဲ့ကိုချင်းစာသိနဲ့အခြားသူတယောက်ကိုအကြံပေးမိတာမျိုးလုပ်တတ်ကြပါတယ်။ဒါပေမဲ့ဒီလိုမျိုးမယူရဆန်တဲ့သူတွေနဲ့တွေ့လို့ရှိရင်ငှက်ကလေးတွေလိုပဲသူတို့ရဲ့အတိုင်းညုံလေးပျက်စီးကြရပါတယ်။ဒါကြောင့်မလို့မိမိကအကြံပေးမယ်ဆိုလို့ရှိရင်ကိုယ့်ရဲ့အကြံဉာဏ်ကိုလက်ခံယူနိုင်တဲ့သူကိုဒါလျင်ရှာဖွေပြီးအကြံပေးဖို့တိုက်တွန်းခြင်းဖြစ်ပါတယ်။ယေရှုတင်ပါတယ်။